Okay, ဒီနေ့က so na be cost လေးကိုနည်းနည်းကြည့်ကြည့်ပါနော်။စကားပြောတဲ့နေရာမှာဘယ်လိုလေးกว่าလဲပေါ့။ Okay, so ပထမအနေနဲ့ so yesterday was a holiday, so the school was closed. သူကပထမ reason yesterday was a holiday ဆိုပထမ reason ပေါ်ပြခြင်းတဲ့ခါကျရင် so နဲ့သုံးတယ်။နော်။ holiday ဖြစ်လို့အကြောင်းပိတ်တာ။ Okay. နောက်တစ်ခု because ကျတော့သူက second reason ပေါ်ပြမှာ။နော်ဥပမာ I didn't go to class because I was sick. ဒါသူက second reason နဲ့ကြာလို့ရှင် because ness ပြောတာပေါ့နော်။ဆိုတော့ငါဖျားနေလို့အတက်မတက်ခဲ့တာပေါ့နော်အတက်မသွားခဲ့တာအဲ့ပုံစံမှာ Okay. See ya.